and Lisa. K-pop Japan Blackpink အဖွဲ့ဝင်တို့ဖြစ်တဲ့လီဇာဟာမနေ့ကမဲလာ22ရက်နေ့မှာသူမရဲ့မိရင်းမြိုင်နိုင်ငံကိုပြန်လည်ရောက်ရှိလာခဲ့ပါတယ်။နှစ်နှစ်နဲ့ခုနှစ်လအကြာပြီးမှမိရင်းမြိုင်ကိုပြန်လည်ရောက်ရှိလာတဲ့လီဇာကိုသူမရဲ့ထိုင်းပရိသတ်တွေကဖန်ကောင်းမြို့တူဝနာပူမြို့၄စိတ်မှာတဲတဲလို့သူစုခဲ့ကြသလို ဝဲကမ်ဟိုးလီဇာဝဲကမ်ဟိုးလီလီစတဲ့#များဖြင့်တချိန်လုံးစောင့်ကြည့်နေခဲ့ကြပါတယ်။လီဇာဟာထိုင်းနိုင်ငံသား K-pop အဆိုတော် rapper, dancer နဲ့ မိခင်နဲ့ပထွေးဖြစ်သူရဲ့အုတ်ထင်းမှုအောက်မှာကြီးပင်းလာတဲ့လီဇာဟာ2019နှစ်လီဇာရဲ့အသက်23နှစ်အရွယ်မှာထိုင်းနိုင်ငံကိုရီးယားတေးဂီတာအဖွဲ့ YG2019年末，Blackpink阿佩文的舞片《不他妈乌松》被乌特昆亚给完。Lisa哈，阿苏巴Agency的奥马，欧亚奶奶达姆后背内，阿查奶奶达的舞片《不他妈乌松》被乌特包围内给杜雷拍完。Blackpink阿佩哈，当欧亚马的幕后背，奶奶的嘎嘎阿贝姆阿米亚松亚西他的阿牛的咪给播阿佩吧。2019年末，Lisa哈。 သူမရဲ့ပထမအဆုံးစင်ကယ်အယ်ဘမ်ဖြစ်တဲ့လာလီစာအယ်ဘမ်ကိုအာအောင်မြင်ဆုံးဖြတ်ချနိုင်ခဲ့ပါတယ်။လီစာရဲ့လာလီစာတကူရိုတီအယ်ဘမ်ဟာယူကျူးမှာ26ဒသမ6တန်းနဲ့အခြားနိုင်ငံတကာအဆိုတော်တွေရဲ့မျူးဇစ်ဗီဒီယိုကြည့်ရှုနှုန်းတွေကိုပါကျော်တက်ပြီးဆန့်ကျင်ထိုးနိုင်ခဲ့ပါတယ်။လာလီစာအယ်ဘမ်ထဲမှာပါဝင်တဲ့ မနီအမီယာမျူးဇစ်ဗီဒီယိုဟာဆိုရင်လည်း2019နှစ်စက်တင်ဘာလမှာယူကျူးမှာတင်ခဲ့ပြီးတဲ့နောက်ကြည့်ရှုသူတန်း900ကျော်နဲ့6လအတွင်းကြည့်ရှုသူအများဆုံးဆန့်ကျင်ချိုးသွားနိုင်ခဲ့ပါတယ်။လီစာဟာဒီနှစ်မဲလာ22ရက်နေ့မှာကြာရောက်မဲ့သူမရဲ့25နှစ်ပြည့်မွေးနေ့ကိုထိုင်းနိုင်ငံမှာသူမရဲ့မိသားစုနဲ့အတူဖြတ်သန်းသွားမှာဖြစ်လို့သူမရဲ့မိသားစုတွေရော Bulgari, Ceiling, Mac Cosmetics, Samsung Galaxy S10 Sare, Brandy, Brand Ambassador, Pietalo, Tainanya, Namatit, Telecommunication Company, Piet, AIS Thailand, Brand Ambassador, Piet, Natasa Gugunek, Sade, Samuel Gera, Pietbari. Last speakers achieved TC Gandlanet, The Independent Critics, Doga Yuche Gere, Natasa Kune, Gaba Achoso, Amyotas, Yavdia Sayema. မြန်မာနိုင်ငံကပိုက်တကုံကရရှိခဲ့ရတဲ့ဆိုတာပြည်သက်တီအားလုံးသိပြီးသားဖြစ်မှာပါ။ဒီလိုပဲလီဇာဟာတီစီကန်လာကရွေးချယ်ခဲ့တဲ့2019နှစ်အတွက်ကမ္ဘာအချောဆုံးအမျိုးသမီးအယောက်တရာစီးရင်မှာလီဇာလည်းနံပါတ်1ရရှိခဲ့ပါတယ်။ဒါကြောင့်မလို့လီဇာဟာထိုင်းနိုင်ငံရဲ့ဂုံအူရဆုံးအမျိုးပညာရှင်တစ်ယောက်ဖြစ်လာခဲ့ပါတယ်ရှင်။
ဗီဇာဟာထိုင်းနိုင်ငံမှာနှစ်ပတ်ခန့်ကြာနေထိုင်သွားမယ်လို့သိရပြီးသူမထိုင်းနိုင်ငံမှာရှိနေစဉ်အတွင်းဘူဂရီနဲ့ဆီလင်းဘရန်ဒီအတွက် activities အချို့ကိုလည်းလုပ်ဆောင်သွားမယ်လို့သိရပါတယ် MCC ပြည်သက်ထဲမှာကောဒီဇာရဲ့ fan တွေများရှိနေမလားရှိနေမယ်ဆိုရင်ဖန်ကောက်မှာရောက်နေတဲ့ဒီဇာအတွက်အမှတ်တရစကားလေးပြောပြခဲ့ပါအောင်ရှင်ယခုတည်င်းအတွက် MCC မှအကြောင်းအရာပေါင်းများစွာကိုဖက်ရှုစစ်စစ်ပြီးမှတင်ဆက်တာဖြစ်လို့ကုယူခြင်းမပြုကြပါရင်အထူးတောင်းဆိုအပ်ပါတယ်ရှင်။ဒါမှသာယခုလိုတည်င်းသူတည်င်းသစ်များကိုဖက်ရှုနိုင်မှာဖြစ်ပါတယ်။ဒါကြောင့်အခုလိုတည်င်းသစ်တွေအကြောင်းအရာအသစ်တွေဖက်ရှုခြင်းနဲ့ဆိုရင် MCC YouTube Channel ကို Subscribe လုပ်ထားပြီး Notification Bell လေးကိုနှိပ်ထားဖို့မမေ့ပါနဲ့နော်။ကျေးဇူးတင်ပါတယ်။